အခုဒီဗီဒီယိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်တဲ့မိတ်ဆွေဟာလူတွေလေးစားတာကိုခံနေမှာလားအဲ့ဒါဆိုလို့ရှိရင်တော့အခုဒီဗီဒီယိုကိုအဆုံးထည့်အောင်ကြည့်ပေးပါအဲ့တော့အားလုံးသိထားတဲ့အတိုင်းပဲလူတွေဟာတဲ့သူတို့မလေးစားတဲ့သူသူတို့လေးစားလို့မရတဲ့သူတွေ ਨੇ ရည်ရှိမသွားချင်ကြအောင်စီးပွားရေးလည်းအတူတူမလုပ်ချင်ကြအောင်နောက်တော့မှဘယ်လိုနေရာမျိုးမှာပဲဖြစ်ဖြစ်သူတို့ ਨੇ အကြာကြီးမနေချင်ဘူးဘာကြောင့်လဲဆိုတော့သူတို့မလေးစားတဲ့အတွက်ဖြစ်ပါတယ်အဲ့တော့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်တဲ့မိတ်ဆွေဟာလေးစားခံရဖို့လိုပါတယ်လေးစားခံရမှသာလေကိုယ့်ရဲ့စီးပွားရေးပဲဖြစ်ဖြစ်လူမှုရေးပဲဖြစ်ဖြစ်တောင်းတင်းဆက်ဆံရေးပဲဖြစ်ဖြစ်အားလုံးအဆင်ပြေပါလိမ့်မယ်အဲ့တော့ကျွန်တော်တို့လူတွေလေးစားဖို့အတွက်လှုံ့ဆော်ရမယ့်အချက်ကလည်းကျွန်တော်တို့ခုနှစ်ချက်ပဲရှိပါတယ်โอเคအဲ့တော့နံပါတ်1တစ်ချက်ကဘာလဲဆိုတော့ဗဇက်မဆိုးပါနဲ့အဲ့တော့ဗဇက်ဆိုးတယ်ဆိုတာတော့ကျွန်တော်တို့မြန်မာလိုပြောရရင်အပေါက်ဆိုးတာပေါ့နော်အဲ့တော့ပြောတယ်ဆိုတယ်ဟလာဆဲတယ်တခြားသူတွေကိုမကောင်းတာတွေပြောတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကမလေးစားတတ်တဲ့သူတွေမှပါပါတယ်။ကိုယ်သာအဲ့လိုမျိုးဒီမကောင်းတာတွေပြောနေမယ်ဆဲဆိုအော်ဟစ်နေမယ်ဆိုလို့ရှိရင်လူတွေကကိုယ့်ကိုလေးစားမှာမဟုတ်ပါဘူး။ဒါကနံပါတ်1တစ်ချက်ပါပထမဆုံးအချက်လေးဖြစ်ပါတယ်။ Okay နံပါတ်2တစ်ချက်ကတော့ကျွန်တော်တို့ဘာလဲဆိုတော့ကိုယ့်ရဲ့ယုံကြည်မှုတွေပေါ်မှာကိုယ်ရက်တည်ပါ။သူများဘာပြောပြော yes yes ဟာလာသူများတွေပြောတိုင်းဟုတ်တာပေါ့ဟုတ်တာပေါ့လို့လိုက်ပြောနေတာထက်စားလို့ရှိရင်ကိုယ့်မှာရက်တည်ချက်တခုရှိတယ်သူပြောလိုက်တဲ့အကြောင်းအရာကိုကိုလက်ခံတယ်ဒါပေမဲ့ကို့အမှလည်းယက်တီမှုတစ်ခုရှိတယ်ကိုယုံကြည်ရပုံမှာယက်တီတယ်ဆိုလို့ရှိရင်လူတွေပို့ပြီးတော့လေးစားပါလိမ့်မယ်နံပါတ်3တစ်ချက်ကတော့လူတွေပြောတာကိုအသေးအချာနားထောင်ပါအာယုံဆိုင်ပြီးတော့နားထောင်ပြီးတော့မှသူတို့ပြောတဲ့အကြောင်းအရာတွေပေါ်မှာကိုကလိုက်ပြီးတော့မှလေးစားပါဆိုကြပါဆိုလူတစ်ယောက်ကကိုနဲ့ခင်တဲ့လူတစ်ယောက်ကကိုကိုသူတို့အကြောင်းလေးတွေလာပြောတယ်ပြောတဲ့အခါမှာအာအေးမပါတာတွေပဲကွာဘာလို့မှလဲကွာနားမထောင်ဘူးကွာဆိုပြီးတော့မှနေမယ်သူတို့ပြောတာတွေကိုလက်ညှိရှုထားမယ်ဆိုလို့ရှိရင်ကိုကလေးစားတိုက်တဲ့လူတယောက်မဟုတ်ပါဘူးကျွန်တော်တို့ coach တွေဆိုလို့ရှိရင်ကိုယ့်ရဲ့ clients ကသူတို့ပြောလာတဲ့စကားတွေကိုကျွန်တော်တို့တလေးတစားနားထောင်ပါတယ်လေးလေးစားစားကိုနားထောင်ပြီးတော့မှသူတို့ရဲ့အကြောင်းအရာတွေကအရေးကြီးတဲ့အကြောင်းကိုလည်းကျွန်တော်တို့ပြန်ပြောပေးရပါတယ်အဲ့တော့ကျွန်တော်တို့တည်တည်ချာချာနားထောင်ပြီးတော့မှသူတို့ပြောတာတွေကိုလေးစားပါနံပါတ်4တစ်ချက်ကတော့တခြားသူတွေရဲ့အခြေအနေကိုမဖြုံးပါနဲ့။ဒါကျွန်တော်တို့ကြုံတွေ့တတ်ကြပါလိမ့်မယ်။အေးငါလာနေပြီ။ငါလမ်းပေါ်ရောက်နေပြီ။ကားပေါ်ရောက်နေပြီ။အဲ့လိုပြောတတ်ကြပါလိမ့်။အဲ့လိုကျွန်တော်တို့မပြောပါနဲ့။အဲ့တော့သူတို့ရဲ့အခြေအနေကိုလေးစားပါ။ကိုယ်နဲ့ပေါင်းတဲ့သူတွေရဲ့အခြေအနေကိုလေးစားပါ။ကျွန်တော်တို့ဆိုလို့ရှိရင် coaching session တွေပေးတဲ့အခါမှာ coaching session က8နာရီချိန်ထားတယ်ဆိုလို့ရှိရင်ကျွန်တော်ဒီ9နာရီ45မိနစ်ဆိုရင် ready ဖြစ်နေပါတယ်။သင်တန်းနေပေးတဲ့အခါဆိုလို့ရှိရင်လည်းဒီတိုင်းပါပဲကျွန်တော်တို့8နာရီသင်တန်းစမယ်ဆိုလို့ရှိရင်ကျွန်တော်ဟာ6နာရီခွဲကလေး ready ဖြစ်နေပါတယ်။ဘာကြောင့်လဲဆိုတော့ကိုယ့်ရဲ့ audience ကကိုယ့်ကိုထိုင်ဆောင်နေရတာကျွန်တော်မလိုချင်ဘူး။သူတို့ရဲ့အချိန်တွေကိုလည်းကျွန်တော်မဖြုံးလေးချင်ဘူး။အဲ့တော့ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့တခြားသူတွေရဲ့အချိန်တွေကိုမဖြုံးလေးပါနဲ့။ Don't waste other people's time. နံပါတ်5တစ်ချက်ကတော့ကိုယ့်ရဲ့စိတ်ခံစားမှုတွေကိုထိမ့်ပါ။ဒေါသတွေဖြစ်နေတယ်၊မကျေနပ်တာတွေဖြစ်လာတယ်တော့မနာလိုတာတွေဖြစ်လာတယ်အဲ့ဒါဆိုလို့ရှိရင်ကိုကကိုယ့်ရဲ့ခံစားချက်တွေကိုဒီမထိန်တော့ဘဲနဲ့ပြောပြလိုက်တာလူတွေကိုအော်လိုက်တာလူတွေကိုဆဲလိုက်တာအဲ့ဒါတွေကလည်းဘာဖြစ်စီလဲဆိုတော့လူတွေရဲ့ respect လေးစားမှုတွေကျစီပါတယ်အဲ့တော့ကိုကဘာလုပ်ရမလဲဆိုတော့စိတ်ခံစားမှုတွေကိုထိန်ပါစိတ်ခံစားမှုတွေထိန်ပြီးတော့မှခုနကမကောင်းတဲ့စကားတွေ aura ဟစ်တာတွေမလုပ်ပါနဲ့အဲ့ဒါဆိုလို့ရှိရင်တော့လူတွေကကိုကို respect တွေပေးပါလိမ့်မယ်လေးစားမှုတွေပေးပါလိမ့်မယ်နံပါတ်6တစ်ချက်ကတော့စင်ကြယ်တွေမပေးပါနဲ့အားလုံးသိတဲ့အတိုင်းပဲကျွန်တော်တို့စင်ကြယ်ပေးနေတဲ့သူတွေ excuse တွေပေးနေတဲ့သူတွေကိုလူတွေကမလေးစားပါဘူးဟုတ်လားဆိုကြပါဦးတခုခုလောက်ခိုင်းလိုက်တယ်ဟာတော့လောက်ကြည့်တာပဲသူ့ကြောင့်မလို့ဒီဟာလေးကဒီလိုဖြစ်သွားလို့ဒီဟာလေးကနေပြီးတော့မှဒီလိုဖြစ်သွားပြီးတော့မှဒီလိုဖြစ်မလာတာအဲ့တော့စင်ကြယ်တွေအများအားဖြင့်ပေးနေတဲ့သူတွေကိုလူတွေကမလေးစားပါဘူးအဲ့တော့မလေးစားတော့သူတို့ကိုလည်းအကူကြီးတောင်းတာလောက်ခိုင်းတာတွေခိုင်းတာတွေလုံးမှမဟုတ်တော့ပါဘူးဘာကြောင့်လဲဆိုတော့သူကအမြဲတမ်းစင်ကြယ်တွေပေးနေတဲ့အတွက်ဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေကြီးနဲ့ respect လေးစားမှုကိုခံယူခြင်းနဲ့ဆိုလို့ရှိရင်တော့စင်ကြယ်တွေမပေးပါနဲ့ reset လို့ခေါ်တဲ့ရလဒ်တွေပဲပေးပါ okay အဲ့တော့နံပါတ်9တစ်ချက်နဲ့နောက်ဆုံးတစ်ချက်ကပါလဲဆိုတော့အမြဲတမ်း act respectfully ပါအဲ့တော့ကိုကတခြားသူတွေရဲ့ respect တခြားသူတွေရဲ့လေးစားမှုကိုခံယူခြင်းရင်တခြားသူတွေကိုလည်းကိုက respect ပေးပါကိုယ့်ရဲ့အပြုမူတွေဟလာကိုယ့်ရဲ့လှုပ်ရှားမှုတွေဒီတခြားသူတွေကိုလေးစားတဲ့ပုံစံမျိုးပြရပါလိမ့်မယ်။ဒါမှသာလေကျွန်တော်တို့လူလေးစားခံရတဲ့လူတယောက်ဖြစ်ပါလိမ့်မယ်။ဒါကတော့ကျွန်တော်တို့လူလေးစားခံရဖို့လိုအပ်မဲ့ချက်ခုနှစ်ချက်ဖြစ်ပါတယ်။ကိုယ့်ရဲ့ကိုကဒီအချက်တွေကိုမလုပ်ဘူးဆိုလို့ရှိရင်ကိုကနေရာတစ်နေရာမှာယာရုတွေရှိနေပြီစေက
ကိုယ်ကိုလူတွေကလေးစားမှာမဟုတ်ပါဘူးလေးစားတယ်ဆိုလို့ရှိရင်တော့မှသူ့ရဲ့ຢာတို့ကြောင့်မလို့အဲ့ဒီအလုပ်ချိန်အတွင်းမှာသူ့ကိုလေးစားပါတယ်ကျန်တဲ့အချိန်ဒီမှာသူ့ကိုလေးစားမှာမဟုတ်ပါဘူးအဲ့တော့ဒီမျိုးကြီးတဲ့လူငယ်နဲ့မိတ်ဆွေကအဒီခုနှစ်ချက်ကိုလိုက်တာပါအဲ့ဒါဆိုလို့ရှိရင်တော့လူတွေလေးစားမှုကိုခံရတဲ့လူတွေဖြစ်ပါလိမ့်မယ်ဒီကြောင့်ရတယ်ကနေပြီးတော့အခုဒီဗီဒီယိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်နဲ့မိတ်ဆွေဟာအချိုးရဆုံးတွေရရလိမ့်မယ်လို့ထင်ပါတယ်အချိုးရဆုံးတွေရရတယ်ဆိုလို့ရှိရင်တော့ထုတ်စံတိုက်မယ် comment မှာyes လေးရေးပြပါဦးဒီဗီဒီယိုကိုဆုံးထရောက်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လေးစားခံရတဲ့လူတွေဖြစ်ကြပါလိမ့်လို့ကျွန်တော်ဆုတောင်းပေးပါတယ်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့ကိုညံလေးအောင်ပါ